มาชิบะว้าทัวร์เหรอเนาะชิบะแลมาชิแท้ชื่อเลยมาปะไล่มาปะไล่โตเพียงปะไล่โอเคပါအားလုံးတာလီဆိုပါအားလုံးတာလီဆိုပါမင်္ဂလာမင်္ဂလာပါကျွန်တော်ဒီနေ့စားမှာကတော့ကျွန်တော်ဒီမြင်တဲ့အတန်းလေးပေါ့နော်ပိန်လေးစားလေးတွေပေါ့နော်ပိန်လေးစားအကြီးကြီးတွေပြီးတော့အဲ့ဒီမှာဒါလေးကကနန်းပေါ့နော်ကနန်းအကြီးကြီးတွေပြီးတော့ဒါလေးကထိုက်ခပ်ပစုံပေါ့နော်ကြာပစုံအကြီးကြီးရယ်ပြီးတော့ဒါလေးကဂုံတွေပေါ့နော်ဂုံတွေကိုကျွန်တော်တို့နဲ့ဒီနေ့ဂုံတွေကိုနေပြီးတော့ထိုင်ကထုတ်တယ်မိုင်းကျင်ကထုတ်တယ်စီဖူးဆော့လေးပေါ့နော်ဒီစီဖူးဆော့လေးနဲ့အာရပါရလေးဝါတီကြမယ်နော်โอเคဒီစီဘူးဆော့ကိုကျွန်တော်တို့ကဒီတန်းစားလေးရတယ်အဲအဲကျွန်တော်တို့ကနေပြီးတော့ရခိုင်ဆိုတော့ဒီထက်လေးပို့လို့ကောင်းသောအောင်ဆိုပြီးတော့ဒါလေးကိုနင်းနေစားလိုက်မယ်ဒီဟိုဟာကိုကြက်တန်ဥတွေတန်ဖျာသီးလေးတွေနဲ့ထိပြီးတော့နင်းနေစားကြည့်ကြမှာပေါ့နော်ဒီကြိုက်တဲ့သူတွေလေးနေပြီးတော့ဒီဆော့လေးကိုနေပြီးတော့ဒီ shopping center တွေ store ဆန်ကြီးတွေမှာလေးဝေလို့ရတာပေါ့နော်ဒါလေးကပင်လေးစားဆော့ပါနော်မိုင်းချင်းကထုတ်တာပေါ့နော်မေဂျန်ပေါ့နော်ဒါလေးကိုအိမ်မှာလေးအတူတူလှုပ်စားလို့ရတယ်နော်โอเคဒါလည်းဆိုကျွန်တော်လည်းအတူတူလှုပ်ပြီးတော့စားကြည့်ကြမယ်ဒါလေးကစီဘူးဆော့ပေါ့နော်ပင်လေးစားဆော့မိုင်းကျင်ကထုတ်တာထိုင်းကထုတ်တာပေါ့နော်မိုက်တယ်မိုက်ကျင်စီဘူးဆော့โอเคပါကျွန်တော်အခုလောက်ဆိုရင်ကျွန်တော်အခုနောက်ကကျွန်တော်ဒီမိုင်းကျင်ကထုတ်တဲ့ပင်လေးစားစီဘူးဆော့လေးပေါ့နော်ဒါလေးကိုကျွန်တော်ဒီမှာကြက်တန်ဦးလေးနဲ့တန်ဖရာသီးလေးနေနဲ့ထည့်ပြီးတော့အကောင်းဆုံးမေ့ကြည့်လိုက်ပြီပေါ့နော်တော်တော်ကြီးကောင်းတဲ့အရာစားလေးကိုခံစားရတာပေါ့နော်ကြည့်ရှုနေတဲ့သူတွေလည်းနေပြီးတော့ဒီပလင်းဝေပြီးတော့ပင်လေးစားလေးတွေနဲ့စားကြည့်လို့ရတယ်ဘလို့အရာစားနေမလဲဆိုတာကိုတန်လေးစားဖူးကြည့်တာပေါ့နော်ဒါနဲ့အခုဆိုရင်ကျွန်တော်တို့ကဒီမြင်တဲ့ပင်လေးစားလေးတွေနဲ့အပိနဲ့အတူတူအားရပါရလေးဝါတီကြပါမယ်နော်โอเคစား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 เฮ้ยกูมากินดีลอควันคว้าซ่าเลยเว้ยกันซ่าเลยซะบะซ่าซ่าเลยซะซ่าสิบะฟังเนาะรับเงินด้วยจ้ะดูนะซ่าเลยไปนะซ่า
ဒီဆော့ကစီဘူးဆော့ဆိုတော့လေရှင်းရှင်းစကြလေးပေါ့နော်ကိုကိုလေးကဘိုးလို့ကောင်းအောင်ဆိုပြီးတော့ကျွန်တော်တို့ကတံဖျားစီဆီလိုက်ရစားပါအောင်စားမယ်နော်ပင်လေးစားနဲ့ဒီဆော့ကကျွန်တော်တို့ဒီပင်လေးစားကိုဥတီလို့ထုတ်ထားတဲ့ဆော့ဆိုတော့တော်တော်ကောင်းတယ်ပင်လေးစားနဲ့ဆိုပိုပြီးကွက်တိကြရယ်နော်ထားရပါစံတော့စားပါဦးစားမနော်စားခဲလို့စားชิบะกานาซาซาลิชิชิลิชิบะทาเลกุมบิบอนะကြည့်ပါဝါထွားရတော့ကြည့်ပါလက်မကြီးချက်ကြီးစီတယ်လက်လက်တထွားကြော်ရတယ်နော်ဒါလားလောင်းကြည့်တယ်ဟိုဝါမကြည့်ပါတောက်စရာကြည့်ဝဲအော်ဇာဇာအိုးသာမဲไม่อยากไปเลยอ่ะอยากถูกอยากเจ็บป่ะโดนหลานเนาะกันแน่ขึ้นมาโดนเจ็บชูเลยวะโอ้ชูวะมาเลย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 จ้าวใจนะเออสวยป่ะกางเลยเว้ยว้าวปลาเลยงัวปลาเลยชื่ออะไรอ๋ออ่ะดิเสร็จโอเคไปเลยป่ะโอ้ไปวะจิจิเนาะอ๋อจิจิเนาะยาแล้วไม่ยาไปแล้วปลาแล้วไม่หาเลยปลาแล้วโอ้ทีแรกนี่ปลาแล้วเอโอเคสั่งเลยเนาะ
我啪来，我啪来，豆皮啪来。嗯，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 哦，还有啊，嗯，都跟那个的多鱼来啥了，不呢？你本地在炒的时候呢，不比俺在小米做了，喏。嗯，这个啥玩意儿？哦，多汁呢。嗯，咱们那第二顿啥玩意儿？嗯，啊，这嘛，这嘛，啊，是的吧？买呢，谁来？拉上了这个弄，你看那个，干了，嗯，加点不？这配送上去吧，留个么留呀呢？打土豆嘛。我主要讲来出来别动，嗯，白找点个呗。OK 吧，啊，苦了叫朋友盘那锅送往这边的，这是你妈的，礼拜的嘛，那边的三文三十啊，三十的人呢不，然后三百两不，然后拿五百的嘛，那今天三文三十扛的，啊，新鲜的肉，明天等下别的嘛，我别的这个我们比较抛落出来，你知道吧？喏 ，OK， 打算拿到后边的送回家，没？拜拜。